ရှင်ကျမတို့ရဲ့မြန်မာ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe နဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အကိုဖြစ်သူရွေမွန်ရဲ့ပုံလူလေးကိုအမတ်တရအနေနဲ့တတူးထိုးခဲ့တဲ့ညီမဖြစ်သူလက်ပြကပြရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ချစ်ပရိသတ်ကြီးတို့ရေအကိုဖြစ်သူရွေမွန်ရဲ့ပုံလူလေးကိုအမတ်တရအနေနဲ့တတူးထိုးခဲ့တဲ့ညီမဖြစ်သူလက်ပြကပြကတော့ပရိသတ်ကြီးတို့ရေအစိုးရရွေမွန်ကတော့နေဦးတော်လင်းကြီးမှပြည်သူ့ဘက်ကနေရည်တည်ခဲ့ပြီးအမန်တရကိုမျက်နှာရဲ့သူတယောက်လေးဖြစ်ပါတယ်နော်အရေးမတိုင်ခင်ကြွေလွင်းခဲ့ပေမဲ့အားလုံးရဲ့ရင်ထဲမှာရေမှုကိုအမှန်ရနေကြစေဖြစ်ပြီးဒီနေ့အချိန်ဒီတိုင်းရေမှုရဲ့သချင်းတွေကိုနားထောင်နေကြစေလေဖြစ်ပါတယ်ခင်ဗျာဒီနေ့မှာတော့အကိုဖြစ်သူရေမှုရဲ့ပုံလူလေးကိုအမတ်တရအနေနဲ့ညီမဖြစ်သူလက်ပြကပြကခန္ဓာကိုယ်ပေါ်မှာတတူးထိုးခဲ့တာလေဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်